ိုင်းမြန်မာနယ်စပ်စေးမြင့်အနားမှာရှိတဲ့စစ်တပ်ချစ်ကုတ်စခန်းဥက္ကဋ္ဌတဝိုက်မှာတိုက်ပွဲတွေအပြင်းထန်ဖြစ်နေတာဆဲရတာကြားခဲ့ပါပြီ။ဒီစခန်းကိုကရင်မျိုးသားစီယုံ KIU လက်အောက်ခံပူးပေါင်းတပ်ဖွဲ့တွေကဇွန်လ26ရက်နေ့မှာစတင်ဝင်ရောက်တိုက်ခိုက်ခဲ့တာပါ။ချစ်ကုတ်စခန်းမကျဖို့အတွက်စစ်ကောင်စီကလက်နက်ကြီးပစ်ကူတွေအပြင်ဂျက်တိုက်လေယာဉ်တွေရဟဲအနေနဲ့ပါအကြိမ်ပေါင်းများစွာအပြင်းထန်တိုက်ခိုက်ခဲ့ပါတယ်။ဆရတာကြာမြင့်နေတဲ့တိုက်ပွဲအတွင်းအထိကအကြဆုံးနေတိုက်ပွဲအခြေအနေတွေနဲ့ပတ်သက်ပြီး KNDO အထူးကွန်မန်ဒိုစစ်ကြောင်းတစ်ခုဖြစ်တဲ့ Vino စစ်ကြောင်းမှုစောဝင်းမြင့်ကိုမြန်မာနိုင်ငံကဇူလိုင်လ4ရက်နေ့ညပိုင်းမှာဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။ဩဂရတာစကန်သိန်းတိုက်ပွဲစတင်ချိန်ကနေအခုချိန်ထိဖြစ်ခဲ့တဲ့ဖြစ်စဉ်ကိုအချင်းချင်းမီပြောပြပေးပါခင်ဗျာ။26ရက်နေ့မနေ့ကနေ့ရက်နေ့ပဲအရင်စတင်တိုက်ခဲ့တယ်။ကျွန်တော်တိုက်ခဲ့တဲ့အချိန်မှာနှစ်ဖက်တွေကတော့အတိခဲတော့စီပါလေအတိခဲစီတယ်နံပါတ်7တနားရေဝင်ကျင်တော့မှာဟိုကျွန်တော်ရဲ့ဒီအကူဘောနော်အစ်စီဝကျွန်တော်လာပြန်ပြီးတော့စီကူလာပြေးတယ်စီကူလာပြေးတယ်ကျွန်တော်တိုက်နေတော့တကယ်မှာကျတော့ဟိုတော့ဘောလဲကျွန်တော်စီကူလာပြေးတယ်ကျွန်တော်တိုက်တာအကကျွန်တော်တိုက်တာကနှာဖတ်တွေကဘယ်လိုပြောလဲဒီစခန်းမှာထိုင်တာမဟုတ်ဘူးတကယ်မြေပြင်မှာကျတော့သူတို့ကဘယ်လိုပြောလဲကြွားတွေမှာသူတို့ဝင်ထိုင်တာကြွားတွေမှာဝင်ထိုင်တယ်ဆိုတော့ကြော်ဒီမှာသူတို့ဘက်ကကောဆော့တာလဲကြော်အဲ့ဒီမှာသူတို့အစ်ဒီချာချာလေးဘက်ကလည်းသူတို့ဆော့တာအစ်ဒီကြော်အဲ့ဒီကိုကျွန်တော်တို့တိုက်တိုက်နေသူတို့တော့ဆော့ဆော့နေတို့လည်းအထက်ကဲ့သို့အကြဆုံများနေပေါ့ကြဆုံများတော့သူတို့တော့ဆော့တော့ဆော့နေစာတင်ကြောင်းအထိသူတို့ဝင်တယ်ကြောင်းဝင်နေတော့အစ်ဒီဆော့ရင်းနေမှာမှကျွန်တော်တို့ကစာတင်ကြောင်းပြန်လဲဝင်တိုက်တယ်ပေါ့ဆော့ကြောင်းဝင်တိုက်တော့ဆော့ကြောင်းဝင်တိုက်နေမှာလည်းနောက်ဖတ်တော့အကြများနေတယ်အဲ့ဒါသူတို့ကစာတင်ကြောင်းနေတော့ပြန်ဆုတ်ပြီးတော့ဟိုးချန်စီရတော့ချန်စီရတဲ့နေမှာစကန်ပေါ်ကလေးပြန်ပြေးသွားတယ်အဲ့ဒီတော်ရနေမှာကျွန်တော်တို့တက်တာနားဖတ်တဲ့ချက်စီယုတ်ပုံမှာစကတ်ကြီးကြီးလေးမှာပဲသူတို့အကလိုထိုင်နေကြတယ်အဲ့ဒီချက်စီယုတ်ပုံမှာပဲဒါပေမဲ့ကျွန်တော်တို့တဲ့ရင်အဲ့ဒီအချိန်မှာကျွန်တော်တို့ဖဲလို့ရပြီသူတို့ကဘယ်လိုမျိုးလှုပ်လဲဆိုတော့လေရင်ပြန်နဲ့အဆက်မပြတ်ကျွန်တော်တို့လာပြန်ပြည်တယ်လေရင်ပြန်နဲ့ကြတော့ကျွန်တော်တို့လည်းထားလို့မရဘူးအပေါ်လည်းကြည့်ရသေးတာတော့အဲ့ဒီစကန်နဲ့ဒီအဲ့ဒီချာမှာလည်းကွင်းပြောင်းတယ်သူလည်းလေရင်ပြန်နဲ့လာကျဲတဲ့အချိန်မှာသူ့စကန်လည်းကြောက်တယ်သူ့စကန်နဲ့မှာသူ့ရင်ပုံလည်းတော့ဒီလည်းသိပါပဲအနေနဲ့များလည်းသိပါပဲအမေလင်းရင်နဲ့ကျဲတဲ့ချိန်မှာကျွန်တော်တို့အထိခက်တော်တော်လေးပြန်များလာတယ်တကယ်မြေပြင်မှာတဲ့ရတာတဲ့ရတယ်ဆိုရင်တော့နှာဖတ်ရတော့အကြဆုံးများအဲ့ဒီချိန်မှာပဲသူတို့လည်းအစင်မပြေတော့ဒီစီကူတွေခေါ်တယ်စီကူခေါ်တော့လည်းဆက်စသူတို့စီကူလာလာစီကူစီကြောင်တကြောင်60နဲ့40ကြာလို့စီမံပဲလေအဲ့ဒီစီကြောင်တကြောင်စီကြောင်လည်းကျွန်တော်တို့ပြုတ်ဖြုတ်လိုက်တယ်ဆိုတော့အဲ့ဒီမှာစီကြောင်နောက်တစ်ကြောင်ထက်ခေါ်လာနောက်တစ်ကြောင်တော့100ကျော်100နဲ့60လောက်စီမံအဲ့ဒီတရား60ကကျွန်တော်တို့လက်တက်ပြည်တယ်ကျွန်တော်တို့တွေကဘယ်လိုမျိုးလဲကြောက်ရွံ့လို့နှက်ပြဆော့တာမဟုတ်ဘူးသူတို့ကသူတို့ကလည်းဘယ်လိုမျိုးလဲမူကြီးစေဝါကအလိုကျိုးတော့သေးတယ်သေတဲ့လူတွေပဲအဲ့ဒီဘယ်လိုမျိုးသေသေနဲ့တက်တယ်တက်တယ်သေတယ်တက်တယ်သေတယ်အကြောက်ကြောက်စိတ်တွေကြီးမဲ့တယ်ပေါ့ဟုတ်ကဲ့ပါတိုက်ပွဲကာလကဒီနေ့ဆိုရင်ဆယ်ရက်ကြာခဲ့ပြီပေါ့နော်ဆိုတော့အခုလက်ရှိမြေပြင်မှာဘယ်လိုမျိုးတိုက်ပွဲဝင်နေကြလဲခင်ဗျတိုက်ပွဲကကျွန်တော်တို့ဒီအဲ့ဒါ26ရက်နေ့ကျွန်တော်တို့စပြီလို့ဆိုရင်ဒီတရက်နေ့26ရက်နေ့မှာကျွန်တော်တို့နောက်ဆုံးတိုက်ပွဲအပွဲပြင်းတယ်မဆိုပဲနောက်နေ့ရက်နေ့မှာကျွန်တော်တို့လင်းရင်ပြန်နဲ့ပဲလိုက်မေးပြီးတော့လက်ပြတယ်ပဲအခုလည်းဒီတော့လင်းရင်ပြန်နဲ့လိုက်မေးလက်ပြတယ်လို့ပဲကျွန်တော်တို့ဒီသူတို့စခန်းနာမှာတော့ကျွန်တော်တို့မကတ်တော့သူတို့ရဲ့နည်းနည်းစတဲ့နေရာမှာကျွန်တော်တို့ကခန်းစီပြပြတဲ့ဆက်ကျွန်တော်တို့ပြင်လာတယ်တိုက်ဝဲကလာအတွင်းမှာအကိုရိုးဘက်ကထိခိုက်ဒဏ်ရာရတဲ့အခြေအနေကရောဘယ်လိုရှိလဲခင်ဗျာကျွန်တော်တို့ဒီထိခိုက်ဒဏ်ရာရတဲ့အကိုလိုတော့ကျွန်တော်တို့အဖွဲ့ရောထိခိုက်ဒဏ်ရာရမြန်ဆိုပဲရမြန်ဆိုပဲဆိုတော့ဒီလီပြန်လာပြည့်တဲ့ချိန်ကျွန်တော်တို့ကဒီစာတင်ကြောင်းဝင်တဲ့ချိန်ကိုစာတင်ကြောင်းမဲ့သူကမဲပြည့်တယ်ပြီးလို့ဆိုရင်ရွာမှာလည်းကျွန်တော်တို့ဟိုတဲ့နေတဲ့ချိန်လေအကိုလိုကကျွန်တော်တို့ဒီတော့လေထိခိုက်ဒဏ်ရာတော့ကျွန်တော်ကမနာကြီးကျွန်တော်လူနဲ့ကျွန်တော်တို့ဖွဲ့ပဲဆိုရင်30ကျော်လောက်တော့ရှိပါဘူးဟုတ်ကဲ့ပါစစ်ကောင်စီဘက်ကအကြဆုံးများတယ်လို့လည်းပြောကြတယ်ဆိုတော့ဘယ်လောက်ထိရှိနိုင်လဲခင်ဗျအကလောဒီလိုချလာဟိုနေရနေပါပဲကျွန်တော်တို့ခမလာဒါနဲ့ကျောတော့ဘောကခမလာကျောတော့ဘောတော့ဘယ်လိုပြောလဲဆိုတော့သူကဒိုးနေသူမကသူတို့ကကျွန်တော်တို့ကအမြဲပစ္စည်းဆုပ်နေလေဟုတ်ဒိုးနေလည်းသူတို့တော့ကြည့်လို့ရကျွန်တော်တို့ကဒိုးနေမရှိဘာလည်းမရှိကျွန်တော်ဘာမှလည်းမသိဘူးဒါပေမဲ့ကျွန်တော်တို့ဒီပြစ်သွားတဲ့ဥကြီးဒီဝတဲ့လူသားကျွန်တော်တို့လက်နဲ့ကြီးနဲ့ပြပြီးတော့ဒီတဲ့လူသားကျွန်တော်တို့ခမလို့မသိဘူးဒီလက်နဲ့ငယ်နဲ့ကျွန်တော်တို့ပြည်ပြည်သေးတဲ့လူဒီအဒီကဒီမိုင်လက်ပြပုံနဲ့ပြည်ပြီးတော့သေးတဲ့လူမြန်တဲ့လူလောက်ကျွန်တော်တို့ခံမှန်းအဲ့ခံမှန်းပြီးတော့ပြောလိုက်တာနေရာနေပါလို့စီတယ်တဲ့သူပြောတိုက်ပွဲရကြလာတဲ့အချိန်မှာပါဝင်တိုက်ခိုက်နေတဲ့စစ်ကြောင်းတချို့ကလည်းနောက်ပြန်ဆုတ်သွားတဲ့အချိန်လည်းရှိခဲ့တယ်ပေါ့နော်
ဆိုတော့အဲ့ဒါကဘယ်လိုကြောက်လဲခင်ဗျာကျွန်တော်တို့လက်နဲ့မှရတော့ကြည်တယ်လည်းမရှိတော့ဘူးကျွန်တော်တို့ပြည်တယ်လည်းရက်တော်တော်များနေပြီလေအဲ့ဒီနေ့ကဟိုငါးရက်နေ့နော်ငါးရက်နေ့နေ့မှာပဲအဲ့လိုကျွန်တော်တို့ပြည်တယ်ငါးရက်မြောက်နေ့ဆိုတော့ကျွန်တော်တို့ကလက်နဲ့ခင်ကြည်ဘယ်လောက်လေးကြောက်ရလဲဆိုတော့အခုတို့လက်ခတ်မလို့ကြည့်အောင်အဲ့ဒီအဲ့ဒီမကျွန်တော်တို့ကဒီလက်နဲ့ခင်နဲလာလို့နောက်ပြဆုတ်တယ်နောက်ပြဆုတ်ပြီးတော့ဆက်နေမှာလည်းထပ်ကြည့်တယ်ဒီလိုလေသိတာပဲကျွန်တော်ကမ္ဘာလာဆိုရင်တော့နားဖတ်တယ်ကအကလုံးဆိုရင်ကြာဘယ်နည်းရလဲကြာလဲဆိုနေရနေပါလောက်ကြာမှာပဲဒီလိုဒီအပြင်ကသူတို့ကိုပြောလို့ပြောအဲ့ဒါဝါတာဖြန့်တာပဲဒီလိုကြာလို့ဟိုထိုင်းပဲပြည်တယ်ထိုင်းပဲပြည်တယ်ဟိုလူမလူမကျွန်တော်တို့စစ်ကွင်းနဲ့ဒီတိုက်ပွဲကာလအတွင်းမှာစစ်ကောင်စီကဩဂရိထရွာလေးကအိမ်ဒီမှာနေရယူပြီးတိုက်ပွဲဝင်ခဲ့တယ်လို့လည်းသိရတယ်ခင်ဗျအဲ့ဒီအကြောင်းကိုရှင်းပြပေးပါအောင်ခင်ဗျသူကဂျွာရာစီးတဲ့အိမ်ရဲ့အိမ်ပြင်းရောအိမ်မစီးတဲ့တစ်သားတွေကလည်းသူတို့ကလည်းရဲ့ဖြူပြီးတော့သူတို့ဘန်ကသူတို့လွတ်လာကြော်သားလေးပြန်လာရင်သူတို့အဝင်မခံဘူးပြီးလို့ဆိုရင်ဒီလိုမျိုးပေါ့သူတို့ကောင်းဆောင်လည်းလွတ်ချင်တာလွတ်လို့မပြေတာလည်းတိုင်ပဲသူတို့လည်းကြော်မှာစီးတဲ့ပစ္စည်းတွေအကလုံးအေးတွေဘီတိုတွေမှာသူတို့အကလုံးအရေးကြီးတဲ့ပစ္စည်းကလုံးသူတို့ဝင်မူတောင်းဝင်ယူတယ်ကျွန်တော်တို့တွေ့တာကျွန်တော်အဲ့ဒီကြော်မှာကျွန်တော်တို့ဝင်ပြည့်တဲ့ချက်မှာသူတို့ကကြော်နဲ့ပြဆော့ချက်မှာကျွန်တော်တို့ကြည့်တဲ့အဲ့ဒါ plan တွေပဲသူတို့ဘန်ကလည်းသူတို့အကလုံးဆော့ထားတယ်ပေါ့မအေးအကလုံးဝသူတို့ဖွင့်လာကျွန်တော်ကြည့်ရအဲ့တအိမ်မမကြံဘူးဘာဖြစ်လို့ဆိုသူတို့လူချင်းနဲ့ပစ္စည်းတွေသူတို့လိုက်စားတယ်သူတို့လည်းစေးတော့ဘာသာတော့ကြောင်းနေတာပဲသူတို့လူချင်းနဲ့ပစ္စည်းကလေးကျူတာနားမှာလည်းအကလုံးကကြောင်းနေတယ်စစ်ကောင်စစ်ဘက်ကဒီတိုက်ပွဲအတွင်းမှာလင်းနဲ့လက်နက်ကြီးကိုအရန်သုံးတာကိုတွေ့ရတယ်ပေါ့နော်ဆိုတော့ဘာကြောင့်ဒီလိုသုံးတာလဲဆိုတာကိုသုံးသပ်မိလဲခင်ဗျာလင်းရင်အရန်သုံးလဲဆိုတော့ကလင်းရင်မသုံးရင်သူတို့ကြဆုပ်ပြီးအဲ့ဒီစခန်းလည်းသူတို့စကပ်ပေါ်မှာပြန်ရလာကြည်ကြည်နေပဲအဲ့ဒီစကပ်ကြည်ကြည်လေးမှာသူတို့တွေ့ရတော့ဒါဒီ level 7တည်းရရောကျွန်တော်တက်ချက်ရဆိုရင် level 7တည်းရ level 7တည်းရကအဲ့ဒီနေရာမရှိမဖြစ်ပဲအဲ့ဒီနေရာကြောက်ရရင်တော့သူတို့ကအကလုံးသွားလိုက်ပြီဘယ်လိုဆိုရင်အင်အားတွေလည်းအများကြီးသူတို့ဖြစ်တာလေအဲ့ဒီမှာပဲစကပ်ထန်တာပဲအနည်းဆုံးမရှိဘူးဆိုရင်တရားနဲ့သွားရလာမလို့စဉ်းနေမှာကျွန်တော်ဖြစ်အဲ့လိုစီးတယ်စကပ်ထန်တဲ့ဖွဲ့ပဲဘာဖြစ်လို့ဆိုတော့စကပ်ထန်တဲ့ဖွဲ့ကစစ်ကြောင်းနဲ့ကြောင်းနဲ့သူတို့ပေါ်လာတယ်ဒီကူရဲအဲ့ဒီမှာစီးတဲ့စီးကြောင်းကြောင်းတို့ပုံမထိုင်နဲ့ကျွန်တော်တို့လည်းဟိုဒီလိုမျိုးကြောင်းတော့ကျွန်တော်တို့လည်းတိုက်ပြည်တာပဲသူတို့ကလည်းဒီအပေါ်လင်းနဲ့လာကျဲပြီးတော့ဆိုရင်တော့ဆမကျွန်တော်တို့တိုက်ပွဲနဲ့ဝေးတဲ့ရွာနေရွာသွေးရမှာဟောကျွန်တော်တို့ဒီမှာဆိုရင်ဩကိထာမှာတိုက်ပွဲဖြစ်တယ်ဆွေအမြိုင်မှာရွာတူရစီမဲ့တော့မှာဟိုဆွေအမြိုင်ရဲ့တော့မှာဒီဆိုစီမဲ့ရွာစီမဲ့ဆိုစီမဲ့တော့မှာတိပူတော့နေသူတို့ကဟိုအဝေးရဲ့တိပူတော့နေရွာမှာရွာချစ်လင်းရွာတိုက်ကျဲသူတို့ကတော့ဒီလိုမျိုးပဲမဲနေပေါ့နော်မကြဘူးဒီသူတွေမဲနေဟိုတာလည်းမဲနေတိကသူတို့အကျဲအဲ့လိုမျိုးပဲဟုတ်ကဲ့ပါစစ်ကောင်စီဘက်ကဒီစကန်မကြအောင်အင်အားသုံးပြီးကာကွယ်တာကိုလည်းတွေ့ရတယ်ဆိုတော့ဩဂရိတစကန်ကောင်ကအဲ့ဒီဒေသမှာဘယ်လောက်ထိရေးပါလဲခင်ဗျာဒီစကန်တော့ဘယ်လိုပြောမလဲစစ်ကောင်စီအတွက်တော့ဒီကနေ့ဝလီပြိုဟာကောကနေလေးတရလန်ဒီစကန်နေပဲခွဲပြီးတော့တဲ့ရတယ်ပြီးလို့ဆိုရင်ဒီစကန်နေမှာပြတ်တယ်မဆိုတိကပလက်စကန်တော့ကျလို့ဒီစကိုင်းအစစ်လန်ကဟိုစုကလီပဲပေါ့လေလေအနောက်ဘက်ကျတော့မြောက်မဒီဘက်ပြန်ပေါ့လေအဲ့ဒါအချက်ချအကြဆိုဒီစကန်ပြက်သွားပြီဆိုရင်တော့ကျွန်တော်တို့ကလည်းကျွန်တော်တို့ဒီစကန်ရပြီဆိုရင်ကျွန်တဲ့စကန်စီးတက်ဆက်မလို့တော့သူ့သူရိုက်ခါပြက်ပြီးတော့ပြေးသွားမှာပေါ့စစ်ကောင်စီရဲ့အခြေဆိုင်စကန်တစ်ခုကိုတိုက်တဲ့အခါမှာအခက်အခဲတွေတော့ကြုံရပါပေါ့နော်ဆိုတော့ဘယ်လိုမျိုးအခက်အခဲတွေရှိခဲ့လဲခင်ဗျာကျန်တဲ့အခက်အခဲအတော့ဒီကျွန်တော်တို့ကလည်းနဲ့ခင်ရလည်းမပြစ်စုံဘူးဆိုတာဘယ်လိုပြောရမလဲအဲ့ဒါတော့ဝယ်ဖို့ပတ်စံမရှိတာလည်းပါတော့ပေါ့အဲ့ဒါပြည်သူတွေကလည်းနည်းနည်းဝင်ပြီးတော့ထပ်ပန့်လဲဆိုရင်တော့အဆင်ပြေမှာပေါ့ဒီလောက်ရကျွန်တော်တို့ဒီစီးတိုက်တဲ့လူရောစီးတိုက်တဲ့မျိုးလည်းမရောက်စီးဆိုတာတိုက်ပြီးလို့ဆိုရင်ကျွန်တော်တို့ပြည်တဲ့ကြည်တဲ့အကလောက်ကကောလည်းကောပဲအသိဖြစ်ဖို့လို့လည်းပြည်လို့ဆိုရင်ဒီတပွဲစာပြည့်မဲ့ဆိုရင်လည်းမလိုလောက်သေးနောက်တပွဲစာတွေ့တဲ့ဆက်ပြည့်မဲ့ပြည်တဲ့စခန်းထဲမှာကစီတွေ့လဲထားမဲ့ကြည်နေလဲစီတော့ဟုတ်ကဲ့ပါအခုလိုမျိုးပြည့်ပြည့်စုံစုံဖြစ်ကြပြတဲ့အတွက်စစ်ကြောမှုစောဝင့်မြင့်ကိုကျေးဇူးတင်ပါတယ်ခင်ဗျာ